နေ့ကြောက်ရွံ့လာတဲ့စာမျက်နှာများနဲ့ဒီမင်္ဂလာအားလုံးအထူးကျေးဇူးတင်ရှိပါတော့ကျေးဇူးတင်ပါတယ်။ဆိုဘီအမ်ပါယာအနေနဲ့ကျွန်တော်တို့လိပ်ပြဆိုင်ကိုကျွန်တော်တို့စတင်နေဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့ Canada Press ကနေပြီးတော့ပြီးသွားကောက်ကြောင်းဆိုပြီးတော့ကျွန်တော်တို့ပြန်ချက်နေမှာတက်တာပါပဲ။ကျွန်တော်တို့အလိုရရှိတဲ့အချိန်မှာပဲကျွန်တော်တို့ဒီဒီလိုချင်တော်လို့ဒီအဖွဲ့ကလိုချင်ကြပွဲတွေကိုလာရောက်ကျင်းပနေချိန်မှာကျွန်တော်တို့ဖေးအပေါ်ရမယ်လိုချင်ရိုက်ချင်ကြောင်းကိုကျွန်တော်တို့ကိုလာရောက်ကမ်းလှမ်းတဲ့အတွက်ဒီပေးပမာပထမဦးဆုံးစတင်လိုချင်ကိုစတင်ရိုက်ပြီးတာဖြစ်ပါတယ်မြန်မာပြည်နိုင်ငံပထမဦးဆုံးပူပေါင်းရိုက်မှုတည်ရုပ်ရှင်ပုဂံယေဒနာတိုက်ရိစာနေစင်းမှုပွဲတယောက်အာပေကြွရောက်လာကြတဲ့အဲ့ဒတော်များကိုလက်လက်လေးလေးကျိုးစောကြောင်းနဲ့မိမိကာကာကျေးဇူးတင်ကြောင်းပြောလိုပါတယ်ရှင်တပ်ပုံပြပွဲဆိုရင်ခုနညုံမှုဦးတင်လိုက်ပြောတယ်လို့ပဲที่จะเข้าปะทะได้60ปงปะตับปงส่วนเนี่ยปิสมะอัจฉิญะกบะตับปงปะปวยจีเทมา4009เทมาส่วนยื้อทะได้ปง60บาไอ้นี่เทมาส่วนเนี่ยมาตับปงอ่ะ4ปงบาบาเด้จม่าโบมะปะโบมะเปียวตัวบริกะตัวส่วนขณะนี้ส่วนเนี่ยอะเต้ใส่หลอกอภิมาส่วนชิชุโลยะบาเลยရှင်ဒီကနေ့အော်တိုဘာလနဲ့နိုဝင်ဘာလ3ရက်စဉ်ကျမတို့စင်တာမှာကျင်းပခဲ့တဲ့တရုတ်ရုပ်ရှင်ပွဲတော်နဲ့ရုပ်ရှင်ဆွေးနွေးပွဲပေါ့ကျမတို့နိုင်ငံသက်ဆိုင်ရာဝန်ကြီးဌာနနောက်ရုပ်ရှင်လုပ်ငန်းများနောက်တရုတ်ဆောင်များဒီမှာဆောင်စီပြီးမှဆွေးနွေးပွဲပြုလုပ်ခဲ့ဖို့တယ်ဒီမှာကျမတို့ရုပ်ရှင်ပွဲတော်မှာမြန်မာစကားနောက်ခံရုပ်ရှင်ကားများပေါ့ရုပ်ရှင်ကားများဆိုရင်မြန်မာနိုင်ငံတို့တိုင်းနယ်ပြည်နယ်6နေရာမှာဆိုရင်ပြဖို့ခဲ့တယ်စင်ထမလည်းပြဖို့ခဲ့တယ်မြန်မာပရိကဆိုရင်အရန်ကြိုက်ကြတယ်ဒီနေ့ဆိုရင်ကျမတို့စင်ထမဆက်ပြီးတော့ကျင်းပမယ်အဲ့ဒီလိုရုပ်ရှင်ပွဲတော်နိုင်ငံရုပ်ရှင်နယ်ပယ်ပေါ့ဒီထက်တိုးတက်လာအောင်ဆိုရင်ကြိုးစားရမယ်